ချိန်ကာလအဖြစ်တော့2016ခုနှစ်မိုးရွာနေတဲ့ညတညဖြစ်ပါတယ်။အဲ့ဒီညကမိုးတွေအရမ်းရွာနေတာမလို့တရက်ကွက်လုံးလဲမိုးရွာတန်ကလွဲလို့လုံးဝကိုတိတ်ဆိတ်နေခဲ့ပါတယ်။သမီးဟန်နီဒီနေ့ညအမေချက်ထားတဲ့ဟင်းတွေကြိုက်တယ်မလား။မိုးကလည်းကောင်းဆိုတော့ဒီဟင်းတွေကလုံးဝ perfect ဖြစ်တယ်မလားသမီး။တိတ်ဟုတ်တာပေါ့မမေရဲ့မမေချက်တဲ့ဟင်းတိုင်းကောင်းတယ်။အဲ့လိုနဲ့အမေဖြစ်သူစနိုးနဲ့သမီးဖြစ်သူဟန်နီညစာစားနေရင်ထူးဆန်းတာတစ်ခုဖြစ်လာပါတော့တယ်။အဲ့ဒါကတော့မိုးရွာနေတဲ့ညရောင်မှထွက်လာတတ်တဲ့ဟန်နာရှာလို့ခေါ်တဲ့ကျင်းစာဝိညာဉ်ကဟန်နီရဲ့ခန္ဓာကိုယ်ထဲကိုဝင်ရောက်ပူးကပ်လိုက်တာပါပဲမကြပါဘူးဟန်နီတောင်မျက်မလိုကြီးဝင်ပူးခံရတာမလို့အခုဆိုရင်ဓာတ်လိုက်တယ်လို့တရေပူးခံနေရပါပြီသမီးဘာဖြစ်တာလဲသမီးရဲ့လောက်ကြပါဦးကျမသမီးဘာဖြစ်တာလဲမသိဘူးမိုးရီရမ်းရွာနေတာမလို့ဒီကိစ္စကဘေးရအိမ်တွေတောင်မသိလိုက်ကြပါဘူးဒီဖြစ်ပျက်ပြီးတဲ့နောက်ထပ်9နှစ်အကြာဆိုင်တဆိုင်မှာတော့ sorry ပါဗျာအမရဲ့ CP form ရဆိုရင်တော့ကျွန်တော်တို့လိုနေတဲ့အရေးချင်းနဲ့အဆင်မပြေဘူးဖြစ်နေတယ်ဗျအဲ့ဒါကြောင့်ပါဟုတ်အဲ့ဒါဆိုလဲကျေးဇူးပါနော်သွားခွင့်ပြုပါအောင်ကျူလန်တယောက်အလုတ်ရှာနေတာတော်တော်ကြာနေပါပြီဒါပေမဲ့သူ့ရဲ့လုပ်ငန်းအတွေ့အကြုံရှိတာမလို့အလုပ်လုပ်ရဖို့တော်တော်လေးကိုခက်ခဲနေတာပါစိတ်ညစ်လိုက်တာဟာမြို့ထဲမှာအလုပ်တွေကလည်းရှားလိုက်တာတနေ့အလုတ်ရှာနေရတာနဲ့တင်အလုပ်တစ်ခုဖြစ်နေပြီဒါပေမဲ့ရုတ်တရက်ဆိုသလိုအလုတ်ခေါ်စာတစ်ခုထပ်တွေ့လိုက်ရပါတော့တယ်ဟဲအိမ်အကူလိုရဲဆိုပါလားအိုးလှစာတစ်လောက်30တောင်ရမှာပါလားမိုက်လိုက်တာအလုတ်ရှားနေတဲ့ဇူလိုင်အတွက်တော့အချိန်မဆွဲပဲအလုတ်လျှောက်ဖို့သွားလိုက်ပါတော့တယ်သူနဲ့တွေ့နေတဲ့သူကတော့တခြားသူမဟုတ်ပါဘူးစနိုးပဲဖြစ်ပါတယ်အလုတ်ကမင်းတို့ AC ပဲလို့ငါထင်တယ်မင်းလောက်ရမှာအိမ်သက်ရှင်လေးနည်းနည်းနဲ့ငါသမီးကိုကိူးဆိုင်ပေးရမယ်ပြောရမယ်ဆိုတော့အလုတ်ကဒီလောက်ပါပဲမင်းကိုလကုံတိုင်းပတ်စံလွှဲပေးမယ်အဆင်ပြေလားဟုတ်ပြေပါတယ်ကျမကိုလက်ခံပေးလို့ကျေးဇူးပါနေအောင်အရင်ဆုံးမင်းလောက်ရမယ့်အိမ်ကိုလိုက်ပို့ပေးမယ်အဲ့ဒီရောက်မှဆုံးဖြတ်ပေါ့အဲ့လိုနဲ့ဇူလိုင်တယောက်ဆိုင်ကယ်တက္ကစီသမားနဲ့အလုပ်လုပ်ရမယ့်အိမ်ကိုသွားလိုက်တာပေါ့ထူးခြားတာတစ်ခုကတော့စနိုးရဲ့အလုပ်ကိုလက်ခံမဲဆိုရင်ဘာပဲဖြစ်လာမကြောက်ဖို့ကိုပြောလိုက်တာပါပဲအဲ့ဒီစကားကြီးကတော်တော်လေးကိုထူးဆန်းနေရပေါ့ဇူလိုင်ရောက်သွားတဲ့အိမ်ကြီးကတော့တာမန်အိမ်တစ်လုံးပါပဲဒါပေမဲ့ရက်ွက်ကတော့တော်တော်လေးကိုတိတ်ဆိတ်တဲ့ရက်ွက်တစ်ခုပါဘာပဲဖြစ်ဖြစ်မကြောက်ရဘူးလို့တော့ပြောတာပဲဒီစကားကိုသူဘာလို့ပြောတာလဲငါစမ်းစားလို့မရတော့ဘူးအဲ့လိုနဲ့ဇူလိုင်တယောက်အိမ်ထဲကိုဝင်သွားပါတော့တယ်ဇူလိုင်အိမ်ထဲကိုစားရောက်သွားတာနဲ့ပထမဆုံးတွေးလိုက်ရတာကတော့တခြားမဟုတ်ပါဘူးအလောင်းကြီးတစ်ခုပါပဲအခေါင်းပွင့်ကြီးတစ်ခုထဲမှာထည့်ထားတဲ့အလောင်းကြီးပါအလောင်းကြီးကတော့ကောင်မလေးတစ်ယောက်ရဲ့အလောင်းကြီးပါအတိအကျပြောရမယ်ဆိုရင်တော့အဲ့ဒါကစနိုးရဲ့သမီးဟန်နီဖြစ်ပါတယ်ဒါကြီးကိုမြင်လိုက်ရတော့ဇူလိုင်လဲအိမ်ပြင်ထပ်ပြီးအန်ပါလေရောဇူလိုင်လဲစနိုးကိုဖုန်းဆက်ပြီးလှမ်းခေါ်လိုက်တာပေါ့အမပြောတော့အမသမီးကိုစောင့်ရှောက်ပေးရမှာဆိုအခုအလောင်းကြီးကဘလို့ဖြစ်တာလဲနင်ပါဆက်ကိုပိတ်ထားစမ်းအဲ့ဒါအလောင်းမဟုတ်ဘူးစကားကိုစင်ချင်ပြောပါအဲ့ဒါငါသမီးသူ့ခန္ဓာကိုယ်ကိုဟန်နာရှာဝိညာဉ်ဝင်ပူးနေတာအဲ့ဒါအလောင်းမဟုတ်ဘူးဒါပေမဲ့ကျမဒါကြီးကိုငါပြောမယ်မင်းဒီအလုပ်ကိုလုပ်မယ်ဆိုတာသိချင်မင်းကငါပြောထားတဲ့လှစာထက်2ဆပိုပေးမယ်အလုပ်တစ်ခုရဖို့တောင်ခက်ခဲနေတဲ့ဇူလိုင်တွေဒီလောက်ကအဆင်ပြေဆုံးပါပဲလှစာကလည်းများတယ်ဆိုတော့အလုပ်ကိုလက်ခံလိုက်ပါတော့တယ်အလုပ်စားတဲ့ညမှာတော့ဇူလိုင်တယောက်ညစာစားပြီးပကံတွေစေးနေခဲ့ပါတယ်အဲ့ဒီချိန်မှာပဲအလောင်းကောင်ကြီးဟန်နာကထပြီးလမ်းလျှောက်နေပါတော့တယ်ရုတ်တရက်မီးပြတ်သွားပြီဟမ်မီးပြတ်သွားပြီဟာမကြပါဘူးမီးကချက်ချင်းပြန်လာတာမလို့ဇူလိုင်လည်းပကံပြန်စေးနေခဲ့ပါတယ်သူ့နောက်မှာရောက်နေတဲ့အလောင်းကောင်ကြီးဟန်နာရှာကိုတော့တတိမထားမိခဲ့ပါဘူးတစ်ချိန်လုံးလိုရွာနေတဲ့မိုးကတော့တိတ်သွားခဲ့ပါပြီဇူလိုင်လည်းသူ့အလုပ်ဖြစ်တဲ့ဟန်နီဒါမှမဟုတ်ဟန်နာရှာအလောင်းကောင်ကြီးကိုတန်ရှင်းလုပ်ပေးဖို့လှုပ်ရပါတော့တယ်တိတ်မကြပါဘူးဟာငါအလုပ်တစ်ခုတော့ပြီးပြီပေါ့လေဇူလိုင်စီကိုဖုန်းတကောဝင်လာပါတယ်ဟမ်ညအိမ်မင်းကြီးဘသူကဖုန်းခေါ်နေရလဲဇူလိုင်လည်းဖုန်းသွားယူပြီးကန်လိုက်ပါတယ်သူ့နောက်မှာရှိနေတဲ့အလောင်းကောင်ကြီးကတော့နောက်ထပ်ထူးခြားတာဘာမှလုပ်မသွားခဲ့ပါဘူးနောက်ရက်မနက်မှာတော့
ဂျူလန်အလွတ်လုံနေတဲ့အိမ်ကိုဖိုင်အိုလက်ရောက်လာပါတော့တယ် နင်ရောက်ပြီပေါ့လေတော်သေးရပေါ့ဒီမှာငါတယောက်တည်းဆိုတော့အရှမ်းပြင်းနေဟာအဲ့ဒါကြောင့်နင့်ကိုပါခေါ်လိုက်ရတာ ညဘက်ရောက်သွားတဲ့ခါမှာတော့ဂျူလိုင်တယောက်စောစောပဲအိပ်ပျော်သွားခဲ့ပါတယ်ဒါပေမဲ့သူ့တငယ်ချင်းဖိုင်အိုလက်ကတော့မအိပ်နိုင်ပဲအလောင်းကောင်ကြီးကိုဆက်စုနေတော့မှအမေဒီလောင်းကောင်ကချိုးတော့ချိုးသားပဲဟာဒါပေမဲ့ငါ့တော့မမိပါဘူးမီးတွေကရုတ်တရက်ကြီးပြတ်သွားပါတော့တယ်ဟာမီးကဘာလို့ပြတ်သွားတာလဲအမောင်တဲမှာဖြစ်သွားတာတွေကတော့အခုဆိုအလောင်းကောင်ကြီးဟန်နရှာကဖိုင်အိုလက်လဲပင်ကိုညှစ်ပြီးတက်နေပါပြီဖိုင်အိုလက်အတန်လည်းမထွက်နိုင်အကူကြီးလည်းတောင်းလို့မရနဲ့နောက်ဆုံးအသက်ထွက်သွားပါလေရောကံကောင်းတာတစ်ခုကတော့ဖိုင်အိုလက်ရဲ့ဖုန်းကင်မရာကပွင့်နေခဲ့တာမလို့ဒီဖြစ်ပျက်တစ်ခုလုံးကိုတက်သိရှုနိုင်ခဲ့ပါတယ်လောလောဆယ်အခုလိုဗီဒီယိုမျိုးတွေသဘောကျရဲဆိုရင် channel လေးကို subscribe လုပ်ခဲ့ပေးပါနော်နောက်ရက်တွေမှာတော့ဂျူလိုင်တယောက်ဖိုင်အိုလက်ရဲ့ဖုန်းကကင်မရာရက်ကော့ကိုတွေ့လိုက်ရပါတယ်ဟမ်ငါရဲ့တငယ်ချင်းတော့တည်သွားရှာပြီဘသူမှမသိသေးခင်ဖိုင်အိုလက်ရဲ့အလောင်းကိုမြေမြုပ်တကြိုပေးရမယ်ဒီလောက်ကိုထွက်လိုက်တာပဲကောင်းပါရဲ့ဟာပတ်စံအသက်ထက်တော့အရေးမကြီးပါဘူးနောက်ထပ်မိုးရွာနေတဲ့ညတညမှာတော့စနိုးတယောက်အလောင်းကောင်ကြီးရဲ့အိမ်မှာရောက်နေခဲ့ပါတယ်စနိုးကတော့အမေသမီးကို9နှစ်ကြာတဲ့အထိအိမ်မှာပဲထားနိုင်ခဲ့လို့ကျေနပ်ပါတယ်သမီးရှိနေတာအမေအတွက်အလုပ်တွေအများကြီးအဆင်ပြေပြီးပိုချမ်းသာလာစေတယ်နောက်ထပ်ချမ်းသာအောင်သမီးကပဲကူညီပေးနော်ရုတ်တရက်မီးပြတ်သွားပြီးဟန်နာရှာအလောင်းကောင်ကြီးကသူ့နောက်မှာရောက်လာနေခဲ့ပါတယ်ပြီးတာနဲ့အခုလိုပဲအခုဆိုရင်သမီးဖြစ်သူကျိန်စာတဲ့အလောင်းကောင်ကြီးကိုထားပြီးချမ်းသာလုပ်နေတဲ့စနိုးလဲသူ့သမီးလက်ချက်နဲ့သူအသက်ထွက်သွားရပါပြီဂျူလိုင်ကတော့တည်ဆုံးသွားတဲ့စနိုးကိုဖိုင်အိုလက်ရဲ့ပြီးမှပဲမြေမြုပ်တကြိုပေးလိုက်ပါတယ်ကောင်းရမွန်ရရောက်ပါစေလို့ဆုတောင်းပေးပါရရှင်ဒီနောက်မှာတော့ဂျူလိုင်ကစနိုးရဲ့နောက်ဆုံးကြံခဲ့တဲ့အမွေတချို့နဲ့အိမ်ကိုလည်းရခဲ့ပါတယ်ဂျူလိုင်ကဟန်နာရှာအလောင်းကောင်ကြီးကိုလည်းထိန်းထားနိုင်ခဲ့တာပါအဲ့ဒါကြောင့်ပဲတလအတွင်းမှာဆိုင်တဆိုင်ကိုဖွင့်နိုင်ခဲ့ပါတယ်အဲ့ဒီဆိုင်ရဲ့နာမည်ကတော့ Cherry Cat လို့ခေါ်ပါတယ်မင်္ဂလာမနက်ခင်ပါရှင်ဒီနေ့မနက်စာပါမမလဲအော်ဒါမှာခဲ့လို့ရပါတယ်ရှင်အလောင်းကောင်ကြီးရဲ့အိမ်ကိုပြောင်းပြီးဆိုင်ဖွင့်ထားတာမလို့ဒီဆိုင်ကြီးမှာနောက်ထပ်ဖြစ်မဲ့အရာတွေကအမတောင်မပြောရတော့ပါဘူးရှင်အဲ့ဒါကြောင့်ဒီလောက်ပါပဲအခုလိုဆာကူရာဟော်ရာတွေကြိုက်တယ်ဆိုရင် comment မှာဆာကူရာလို့ရေးခဲ့ပေးပါတလန့်စတဲ့နဲ့အမရဲ့ Lady King Voice Over TikTok အကောင့်လေးကိုလည်းတွားပြီးတော့ follow လေးလုပ်ပေးပါအောင်နော်အဲ့ဒီ channel မှာကိုကြည့်ချင်တဲ့ကာတွန်းဗီဒီယိုတွေကိုတောင်းဆိုလို့ရတယ်လို့ narrator နောက်ခံစကားပြောတာအတန်တရုပ်ဆောင်နဲ့ပတ်သက်ပြီးတော့အမတီးတလောက်မျှဝေပေးတော့မှာဖြစ်လို့အမရဲ့ TikTok အကောင့်လေးကိုလည်း follow လေးလုပ်အသေးလေးပေးခဲ့ပါအောင်နော်ကျေးဇူးတင်ပါတယ်ရှင်အမကတော့ Lady King ပါ